Hello ချစ်ဘဘတို့အားလုံးမင်္ဂလာပါဒါနဲ့ကျွန်တော်ဒီ2024ပေါ့နော်ကိုလာပိုင်း16ရက်မှကျွန်တော်ဒီ20ရက်နေ့အထိပေါ့နော်ကျွန်တော်တို့တပတ်စာအတွက် break လုပ်ဖြစ်ပါတယ်ပြီးတဲ့ခါမှာကျွန်တော်ဒီဟူးမကျော်အတွက်ပတ်တီတင်ခွက်နဲ့နေ့တိုက်အတွက်ဒါကျွန်တော်တို့ပတ်တီတင်ခွက်လေးကျွန်တော်တခါလေးချပြမှာဖြစ်တယ်ပေါ့နော်โอเคပါဆိုတော့ကျွန်တော်ဒီတူတူနဲ့လို့ရှင်းပေါ့နော်တက်တူလေးထွက်လိုက်ပါမယ်ချစ်ဘလိုနေနဲ့ဗီဒီယိုလေးကိုပြီးဆုံးအောင်လို့အကြည့်သေးချင်ပါတယ်ပေါ့နော်โอเคပါဆိုတော့ကျွန်တော်စလိုက်မယ်ဗျပထမဆုံးကျွန်တော်တို့ break က3 site ရှိပါမယ်ပထမဆုံး site ကကျွန်တော်ဒီလိုရှိပါမယ်ဗျပထမဆုံး site ကဒီမှာကျွန်တော်တို့3 2 3 ညပေါ့เนาะကျွန်တော်တို့ဒီ3လုံးပေါင်းခြင်း day ပေါင်းခြင်း day မှာဖြစ်တယ်ပေါ့เนาะ okay ပါ3 2 point 5 5ရက်3ညရဲ့ပေါင်းခြင်းက number 5ပေါ့เนาะ okay အဲ့ဒီ5 break ကကျွန်တော်တို့တရက်2ရက်3ရက်4ရက်5ရက်တွင်မှာဒီမှာကျွန်တော်တို့တလေးဆိုတော့5 break တစ်ချိန်ကြားတယ်ပြီးတဲ့ခါမှာခွန်ရှိဆိုတော့5 break တစ်ချိန်ဆိုတော့5 break နှစ်ချိန်တိတိဆင်သွားရနော် okay ပါဒီမှာကျွန်တော်တို့ကဒီဘောရဲ့ဘုံတော်တိုင်းဖြစ်ပါတယ်ကျွန်တော်တို့ဒီတပင်ချာနှစ်ပင်ချာဒီ3ပင်ချာရဲ့ဒီမှာကျွန်တော်တို့3 1 0เนาะကျွန်တော်တို့3လုံးပေါင်းရင်း number 1ဖြစ်ပါတယ် okay အဲ့ဒီ1 break ကကျွန်တော်တို့တရက်2ရက်3ရက်4ရက်5ရက်တွင်မှာကျွန်တော်တို့ဒီမှာ3ည1ဆိုပြီးတော့1 break တစ်ချိန်ဆွဲသွားတယ်ပေါ့เนาะ okay ပါဒီမှာကျွန်တော်တို့ကတပင်ချာနှစ်ပင်ချာဒီ3ပင်ချာရဲ့6 3ည3ပေါ့เนาะကျွန်တော်တော့တောင်းလုံးပေါင်းခြင်းနံပါတ် 9 okay အဲ့ဒီ9 break ကကျွန်တော်တို့ဒီ1ရက်2ရက်3ရက်4ရက်5ရက်အတွင်းမှာကျွန်တော်တို့ဒီမှာ36ဆိုတော့9 break တစ်ချိန်ဆွဲသွားရအောင်เนาะ okay အဲ့ဒီတိုင်ကျွန်တော်ဆက်ပြီးတော့ပြေးမယ်ဟေးဆိုဒီမှာကျွန်တော်တို့ကလည်းတပင်ညာနံပါတ်ရေး3မိချာရေ3 3 1เนาะတောင်းလုံးပေါင်းခြင်းနံပါတ် 9 တောင်းလုံးပေါင်း 6 6ရက်တည့်ရပေါင်းခြင်းနံပါတ် 9 okay အဲ့ဒီ9 break ကကျွန်တော်ဒါတပတ်စာအတွက်ဖြစ်တယ်เนาะချစ်ပေါ်တို့တပတ်စာအတွက်ဖြစ်ပါတယ်။ Okay. ဆိုတော့ကျွန်တော်ဒုတိယတစ်ဆိုင်ကျွန်တော်သွားလိုက်မယ်နော်။ Hello go. Okay, ဒုတိယတစ်ဆိုင်ကကျွန်တော်တို့ဒီလိုပဲရှိရပြ။ဒီလိုလေးရှိရပြနော်။ Okay ပါ။3ည3ညပေါ့နော်။ဒေပေါင်းချင်းဒိတ်မှာဖြစ်ပါတယ်။3ည3ည3ည။ Okay, အဲ့ဒီ3ည break ကကျွန်တော်တို့ဒီ1ရက်2ရက်3ရက်4ရက်5ရက်တွင်မှာဒီမှာကျွန်တော်တို့တကူဆိုပြီးတော့3ည break တစ်ချိန်ဆွဲသွားရအောင်เนาะโอเคပါဒီမှာကျွန်တော်တို့ကဒီတပင်ချာနှစ်ပင်ချာဒီ3ပင်ချာရဲ့ခွန်4ပေါ့เนาะဒီနှလုံးပေါင်းချင်းကျွန်တော်တို့ဒါ1ပေါ့เนาะโอเคအဲ့ဒီ1 break ကကျွန်တော်တို့1ရက်2ရက်3ရက်4ရက်5ရက်တွင်မှာ3ည1ဆိုပြီးတော့1 break တစ်ချိန်ဆွဲသွားရအောင်เนาะโอเคပါဒီမှာကျွန်တော်တို့ကတပင်ချာနှစ်ပင်ချာဒီ3ပင်ချာရဲ့3 1ဒီနှလုံးပေါင်းချင်းနံပါတ်4ပေါ့เนาะโอเคအဲ့ဒီ4 break ကကျွန်တော်တို့တရက်2ရက်3ရက်4ရက်5ရက်တွင်မှာဒီမှာကျွန်တော်တို့တက်တော့ဆိုတော့၄ဘိတ်တစ်ချိန်ဒီမှာကျွန်တော်တို့တုံးတစ်ဆိုတော့၄ဘိတ်တစ်ချိန်ဆိုတော့၄ဘိတ်နှစ်ချိန်တိတိဆွဲသွားနော်โอเคအဲ့ဒါကျွန်တော်ဆက်ပြီးပြမယ်ဆိုဒီမှာကျွန်တော်တို့ကတပင်ညာနှစ်ပြက်ဒီ3မိချာရဲ့တစ်6ဒီနှလုံးပေါင်းခြင်းနံပါတ်ခွန်ပေါ့နော်โอเคအဲ့ဒီခွန် break ကကျွန်တော်တို့ဒီတပတ်စာအတွက်ဖြစ်တယ်နော်ချစ်ဘောတို့โอเคပါကျွန်တော်နောက်ဆုံး site ကိုတွားလိုက်ပါမယ်နောက်ဆုံး site ကကျွန်တော်ဒီလိုရှိမယ်ဗျနောက်ဆုံး site က545ပေါ့နော်ကျွန်တော်ဒီ3လုံးပေါင်းခြင်းနံပါတ်4ပေါ့နော်okay အဲ့ဒီ၄ break က1ရက်2ရက်3ရက်4ရက်5ရက်တွင်မှာ6 8ဆိုတော့၄ break တစ်ချိန်တိတိဆွဲသွားတာเนาะ okay ပါဒီမှာလည်းကျွန်တော်တို့ကဒီတပင်ချာနှစ်ပင်ချာရဲ့ဒီမှာကျွန်တော်တို့5 2 2ပေါ့เนาะဒီ3လုံးပေါင်းရင် number 9 5 2 point 9 9ရက်2ရက်ပေါင်း9ပေါ့เนาะ okay အဲ့ဒီ9 break ကကျွန်တော်ဒီ1ရက်2ရက်3ရက်4ရက်5ရက်တွင်မှာဒီမှာကျွန်တော်တို့36ဆိုတော့9 break တစ်ချိန်63ဆိုတော့9 break တစ်ချိန်ဆိုတော့9 break နှစ်ချိန်တိတိဆွဲသွားเนาะ okay ပါဒီမှာကျွန်တော်တို့ကဒီတပင်ချာနှစ်ပင်ချာရဲ့ခွန်64ပေါ့เนาะကျွန်တော်တို့ဒီ3လုံးပေါင်းရင်နံပါတ်ခွန်64ပေါင်းရင်တူရင်တူရင်ခွန်ရင်ပေါင်းရင်နံပါတ်ခွန် okay အဲ့ဒီ complete က1ရက်2ရက်3ရက်4ရက်5ရက်တွင်မှာဒီမှာကျွန်တော်တို့3လေးဆိုတော့ complete တစ်ချိန်ဆွဲသွားတာเนาะ okay အဲ့ဒါကျွန်တော်တို့ဆက်ပြီးပြီးမယ်ဟေးဆိုဒီမှာကျွန်တော်တို့ကတပင်ညာနှစ်ပင်ချာရင်55ခွန်เนาะ3လုံးပေါင်းရင်နံပါတ်ခွန် okay အဲ့ဒီ complete ကတပတ်စာအတွက်ဖြစ်တယ်เนาะ okay ကျွန်တော်ဒီမှာတွဲပြလိုက်မယ်เนาะထုတ်ကလေးတပတ်စာကျွန်တော်ကတော့ complete ပေါ့နော် complete ဖြစ်ပါတယ်ချစ်ပေါ်တို့ complete ထိုးခွက်ကျွန်တော်တခါလေးတွေးပြလိုက်မယ်နော်ထိုးခွက်ကတော့ကျွန်တော်တို့သုံးညာခွန်တစ်ချောက်1 5 3 4ပေါ့နော်6 9တို့တဲ့တင်း2 3 4 5เนาะငါပဲဖြစ်ပါတယ် okay ကျွန်တော်တို့တပတ်စာ break ပြီးသွားပြီဆိုတော့ကျွန်တော်တို့ဟူးမကျော်ပတ်တီ site ကိုသွားလိုက်မယ်เนาะ
โอเคถ้าก้าโน่ฉันรู้หูไม่ชอบบ้านอ่ะหูไม่ชอบประเดี๋ยวเนี่ยตัวเองก็ลิบเช็ดปากเลยเปล่าตัวนั้นสุดบ้ามูไซน์นั่นไซชีบ้าไหมประมาณนั้นไซก้าฉันรู้ดีลุลิชีไหมบ้านอ่ะประมาณไซก้าเดี๋ยวป่าวยินเทียมาพี่เดี๋ยวน่ะชิบารู้ชีเนเตคงน่ะฉันรู้ดีลีลงป่าวยินชีเนป่าวยินตัวนี้เดี๋ยวป่าวยินเตคงป่าวยินกันนั่นเป็นชีเนาะโอเคเอริชิเพลก้าsorry ไอ้ที่ชิบไปบ่เนาะตัวยังไม่ชอบชิบไปอ่ะตัวยังเนี่ยตัวยังเดี๋ยวมาชิบชอบสุดชิบไปสุดตัวเนาะโอเคว่าที่มาเล่นจันทร์ดูว่าที่พ่อพูดอะไรพี่ป่าจันทร์ดูที่ตัวกับบ่เนาะชาวลีตุ้งยากูบ่เนาะจันทร์ดูลีลองบ่ยินนับแบบกูชาวตุ้งยาบ่จะชาวลีบ่ตุ้งยาตุ้งยากูยาบ่ยังกูบ่เนาะโอเคไอ้ที่กูบ่กูเป็ดที่อ่ะตัวยังเนี่ยตัวยังเดี๋ยวมากูดีสุดกูบ่กูเป็ดสุดตัวเนาะโอเคว่าที่มาจันทร์ดูว่าตรงนี้เชื่อเลี้ยงตัวมันเนาะเราดูดีเลี้ยงมันอย่างนั้นไงตรงนี้เชื่อปองยิ่งเชื่อเลี้ยงปองนี่นี่ตรงนี้ปองยิ่งอันนี้ตัวมันยิ่งงาบเนาะโอเคเอ็ดีงาบงาบไปที่ยาที่อันนี้ตรงนี้เดี๋ยวมาเดชินเดชินตรงนี้ที่สุดตัวมันเนาะโอเคเอ็ดันเราสับโยบีเมฆสุดมันเราตัวก้าเด็ดตรงเด็ดเชื่อเนาะเราดูดีเลี้ยงปองยิ่งเด็ดปองนี่เชื่อปองตรงนี้ตรงนี้ตัวปองยิ่งนับตัวมันเนาะโอเคเอ็ดีตัวมันตัวไปที่ยาเราหูไม่ชอบเนาะหูไม่ชอบเด็ดพี่ป่าเลยเนาะโอเคจนดูดีอะไรสักอย่างถ้าพี่เอาพี่อ่านไม่ได้เนาะดูอะไรสักอย่างจนดูรู้สิบ้างไหมพี่ชาวคนเลบเนาะถ้าจนดูเดี๋ยวบางทีมาพี่ป่าเลยเนาะตกลงบางทีโอเคว่าชาวลีบางทีตรงนี้คนบางคนโอเคไอ้ที่คนบางคนแบบที่อาทิตย์นี้ตรงนี้เดี๋ยวมากู้คนสู้คนบางคนแบบที่เสียด้วยเนาะโอเคว่าที่มาเล่นจนดูว่าตรงกู้สิตกลงบางทีตรงนี้ตรงสิบบางทีที่กู้บางตรงนี้โอเคไอ้ที่ตรงนี้ไปตรงนี้ปฏิยาที่อันนี้ตรงนี้เดี๋ยวมาตรงนี้บูสุตรงนี้มาตรงนี้แบบที่สุดละบ่เนาะโอเคแบบที่มาจะรู้ว่าตีตรงตัวเนาะตรงลงบางยินเนี่ยแบบของตรงลงมาชอบตีบางยินของบ่เนาะโอเคไอ้ที่ของมันของปฏิยาที่อันนี้ตรงนี้เดี๋ยวมาเดจินเดจินที่สุดละโอเคไอ้เดี๋ยวจะโน้ตเซฟอยู่ปีใหม่ที่สุดมาจะรู้ว่าชอบสิบกูบ่เนาะตรงลงบางยินตัวชอบสิบบางยินเล็กกูบางยินตัวโอเคไอ้ที่ตรงมันตรงปฏิยาหูไม่จอดกับกูเนาะหูไม่จบตรงนี้ตัวงูตีชาวบ้านลามไปแล้วยังลงมาเป็ดตีเล็บเพี้ยเดียวเนาะโอเคว่าฉันเอาดีมาทุกคนลิสต์นี้ไปเลยไหมเนาะหูไม่จบฉันเอาดูว่าตรงเป็ดตีบ่เนาะตรงเป็ดตีเนาะเต็งกว่าลาบามีเต็งกว่าก้าวเนาะฉันเอาดูตรงอ่ะเนาะตรงเสียงตรงสิบเนาะไอ้ดาการเนาะไม่สกูเกิดเทมาเนาะปฏิทินลงสกูเกิดเทมาที่ตรงกับการเนาะทางยังไม่ผิดไปเลยเนาะโอเคว่าดาเนาะฉันเอาดาหูไม่ชอบปฏิผิดไปเลยปฏิเนี่ยถึงไม่ผิดไปเลยดาเนาะฉันเอาดูคณิตยศาเนาะดาเนาะฉันเอาคณิตยศาเราพบอย่างโอ้พี่เอาไม่สวยดาฉันเอามันนักเข่งตัวก่อนเนาะมันนักเข่งตัวก่อนมันนักเข่งมาตัวก่อนเลยสุดยอดเลยฉันเอามันนักเข่งมาแต่แกลูกชั่วชั่วตอนนี้เนี่ยคิดมาที่จะว่าลามะถ้าอย่างเราไม่ปฏิบัติเนาะเราไม่ปฏิทุกวันเลยพิจารณาเนาะสำหรับเชื่อบอกเราไม่ใช่กูเปลี่ยนชีวิตลูกศิษย์ถ้าอย่างเราตีมาเนาะโอเคสำหรับเราสร้างเลยไม่เบียดตัวเดียวตัวนั้นใช่สิบแบบเนาะโอเคมันนักเข้มมาถ้าอย่างมันนักเข้มตัวพิจารณาเนาะสำหรับฉันก็มันนักเข้มตัวพิจารณาแกลูกมันนักเข้มมาชั่วชั่วตอนลูกฉันเราไม่จ้าแกอุศลูกศิษย์เนี่ยคิดมาที่จะเอาไปไหมถ้าอย่างเราปฏิบัติวันนี้พิจารณาเนาะสำหรับเราสร้างเลยไม่เบียดประมาณเราไม่ใช่นั้นใช่สิบแบบเนาะประมาณเราใช้กันเราดีรู้ชิงาคงโตมั้งเนาะถ้าจะโน้ตลีลงบางยี่พี่บ่าวเลยคนน้องบางตัวเนี่ยตัวเนี่ยชิบบางชิงาบางโตเนาะโอเคตรงเย่ป่าวเชตรงเชสุดไปดีวันยังอ่ะนอตี้ตัวนี้คงยังมันเอกมาคงเชสุดเราเชื่อลงเสียด้วยเนาะโอเคบาร์ดีมาจะโน้ตว่าชิคงติดติดเนาะถ้าจะโน้ตว่าลีลงบางยี่ไหมชิดบางยี่กูยี่ตีบางตัวเนี่ยคงบางคงคงเย่ป่าวเนี่ยคงเนสุดไปดีวันยังอ่ะนอตี้มันเอกมาคงเชสุดคงลงเสียด้วยชิคงคงเชสุดอยู่อ่ะพี่ว่าเนาะโอเคบัดนี้มาจะรู้ว่าดีเด่นจะเอคนสิทธิ์คนเนาะเราด่าลีลงบางยิ่งคนบางลีเลี้ยตีบางงาง่ายเสียบางตัวตรงเย่ป่าวก็สิตรงสิสุดเลยปฏิวันยิ่งงาจะรู้เราตีเอตีนี้คนเอมันเอกมาชาวตรงสุดตรงตรงสวยด้วยเนาะโอเคบัดนี้มาจะรู้ว่าชาวตีคนลีเนาะโอ้ยเราลีลงบางยิ่งชาวลีบางตัวอย่างตัวอย่างคนบางคนเอตีบางสิชีเอป่าวตรงชีตรงสุดเลยปฏิวันยังอ่ะเราเดียร์ที่ยังคนมันเอกมาชาวตรงสุดเราตรงเดิมสวยด้วยเนาะโอเคบาร์ดีมาจันทร์วันที่ที่เพียงใจชาวตรงกูตรงเนี้ย
ောက်တာ၄လုံးပေါင်းညီမို့နော်၆လုံးပေါင်းကို၉ရဲ့၃လုံးပေါင်းကို၉ရဲ့၉ရဲ့ပေါင်း၈ပေါ့နော်ရှင်းပါပါတော့ရှင်းတော့ဆိုရယ်ပတိဝါညင်ကနောက်တည့်ရက်တနေကုန်ရဲ့ဒါကျွန်တော်တို့အဲတနေကုန်ရဲ့မနက်ခင်းညနေခင်းရောဒီ၃တလုံးကမနက်ညဆွဲသွားတယ်ပေါ့နော်အိုကေဒီမှာကျွန်တော်တို့က၃ည၉၈၄ပေါ့နော်ဒါကျွန်တော်တို့၄လုံးပေါင်းချင်းအိုကေပါ၃ည၉ပေါင်းချင်း၉၈ပေါင်းချင်း၇ခွင်လေးပေါင်းချင်း၁ပေါ့နော်၁ရဲ့ပါဝါ၆၁၆ဆိုရယ်ပတိဝါညင်ကဒါကျွန်တော်မနက်ခင်းမှာ၁၃ဆိုတော့တလုံးဆွဲပြီးတော့ညနေခင်းမှာ၃၆ဆိုတော့၆ဆွဲပါ၁၆ကမနက်ညအပီးဆွဲသွားတာနော်โอเคအဲ့ဒါကျွန်တော်ဆက်ပြီးပြမယ်ဆိုဒီဒီပင်ချာရဲ့ကျွန်တော်တို့136เนาะလေလုံးပေါင်းရင်ဒါကျွန်တော်တို့3ပေါ့เนาะ36ပေါင်းကို9ရဲ့တည့်ရဲ့ပေါင်းတူညာတူညာရဲ့3ရဲ့ပေါင်း3ပေါ့เนาะ3ရဲ့ပါဝါ8 38ဆိုတော့ပတ်တီဝန်ချင်းကဒါကျွန်တော်တို့ခဏိမနက်ခင်းမှာအားတာတယ်ဒါမှမဟုတ်တော့เนาะဒါကျွန်တော်တည့်ရဲ့စာလို့ဆိုပြီးတော့ကျွန်တော်ကပေးထားလိုက်ပါเนาะတနေ့တာเนาะတနေ့တာကိုတော်တော်လေးမှကောင်းပါနဲ့မနက်ခင်းမှာနေဒါကျွန်တော်ဖိပြီးတော့ကစားမယ်ဒါကျွန်တော်ပတ်တီဝန်ချင်းဖြစ်တယ်ပေါ့เนาะโอเคပါနောက်တစ်ဆိုင်က1 3 1 8နောက်ဒါကျွန်တော်လေးလုံးပေါင်းနေတိတိပေါင်းနေ1 8ပေါင်းတင်ရ3ရဲ့3ရဲ့ပေါင်း3 3ပါဝါက8 3 8တော်တော်လေးကိုမှခေါင်းနေเนาะချစ်ပေါ်လို့3 8ဆိုတော့ဘက်တီဝန်ချင်းကမနက်ခင်းမှာအားစိုက်ပြီးတော့ထိုးရမှာဖြစ်ပါတယ်မနက်ခင်းထွက်သွားလို့ရှိရင်ညနေခင်းကိုမထိုးရတော့เนาะအဲဒီမနက်ခင်းမှာเนาะ light သူများလို့တကယ်လို့ကျွန်တော်တို့ကမထွက်သွားလို့ရှိရင်ညနေခင်းမှာဖိပြီးတော့ကစားမယ်เนาะတနေ့ကုန်ဖိပြီးကစားမယ်ကျွန်တော်ပြောတော့တဘောပေါက်လားမသိဘူးเนาะโอเคအဲ့ဒါဆိုတော့ကျွန်တော်ထိုးကွက်လေးစဉ်းပြလိုက်မယ်เนาะစကြဝဠာကိုလာကျွန်တော် 2024 တနေ့တာပတ်တီးဝန်ကြီးကတော့ဒါကျွန်တော်တို့38ပေါ့เนาะ38ဖြစ်ပါတယ်ရှေ့ပေါ့เนาะโอเคပါတင်ကွက်ပေါ့တင်ကွက်ကတော့ဒါကျွန်တော်တို့35 80 85ဒါမေးပြီးလို့ရှိရင်3ခွင်ရဲ့6ခွင်အဲ့ဒါတော့အရင်ဖြစ်တယ်ပေါ့နော်ချေဘလို့ခဏကတိတ်မများဘူးပေါ့နော်ဆိုတော့ပြင်းပြအပြင်တရက်တာကိုမနက်3ခွက်ည3ခွက်ပဲရှိပါတယ်ပေါ့နော်တိုတယ်6ခွက်လောက်ပဲရှိတာပေါ့နော်โอเคပါအားလုံးပဲကျွန်တော်ချစ်ပါကျွန်တော်တို့16ရက်ကုလ2024ကျွန်တော်ဒီမိလိုက်တဲ့ပတိယဝန်ချင်းနေ့တက်ကလည်းအားလုံးစီမံခံအောင်ပါတယ်ပေါ့နော်โอเคပါကျွန်တော်တကက်ချင်းတွေပြန်ပြီးတော့ပြပေးပါမယ်ဒါတော့ကျွန်တော်ဒီကုလပိုင်း16ရက်မှာ20ရက်နေ့အထိပေါ့နော်တပတ်စာ break ကတော့ complete ဖြစ်ပါတယ်နော် complete ဖြစ်ပါတယ်โอเคပါထိုးကတော့3916253489နော် complete ဖြစ်ပါတယ်โอเคပါဒါကတော့ကျွန်တော်တို့ဘော်ဒူးမချော်ပေါ့နော်ဘော်ဒူးမျိုးပတ်တီးကတော့3ပတ်တီးဖြစ်ပါတယ်တင်ကောကတော့3530 38 main ဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီတရက်တာဖြစ်ပါတယ်ပေါ့နော်သူတိုင်နဲ့သူကျွန်တော်တက်ပေးထားပါတယ်ပေါ့နော်โอเคပါအားလုံးပဲကျွန်တော်ချေပေါ်ဒီဘက်မှာအားလုံးအဆင်ပြေခံကောင်းပါစေပေါ့နော်โอเคပါကျွန်တော်ရဲ့ channel ကို subscribe လုပ်ရသေးတဲ့ချေပေါ်ကြီးက subscribe လုပ်ပြီးဟောအတွက်တောင်းဆိုပါတယ်ပေါ့နော်โอเคပါချေပေါ်လို့ရှိမှာ Viber ရှိတယ် Telegram ရှိတယ်ဆိုလို့ရှိရင်ကျွန်တော်ဒီ video file ရဲ့ comment အောက်မှာ Telegram channel နဲ့ Viber channel လေးကိုပင်လေးတွဲပေးထားပါမယ်ချေပေါ်လေးအဲ့ဒါလေး join ပေးထားရင်နော်โอเคပါအားလုံးပဲ bye bye ပါခင်ဗျာ